ထိုင်းဘုရင်မဟာဗဂျီယာလောင်ကွန်းကမေလတရက်နေ့မှာသူ့ရဲ့ကျင်းအားတော့ဆူတီရာဗဂျာလောင်ကွန်းကိုလက်ထပ်ပြီးမိဖုရားဆူတီရာအဖြစ်တင်မြှောက်လိုက်ပါတယ်။အသက်66နှစ်အရွယ်မဟာဗဂျီယာလောင်ကွန်းရဲ့တရက်ဝင်နန်းတက်ပွဲကိုကျင်းပဖို့ရက်ပိုင်းလိုမှာအခုလိုမိဖုရားတင်မြှောက်လိုက်တာပါ။ထိုင်းနိုင်ငံကို290ကျော်အုပ်စိုးခဲ့တဲ့ဘုရင်ကြီးဘူမိဘော2016အောက်တိုဘာလကနှစ်ရွာဆန်သွားပြီးကလေးကနန်းတွင်းဖွဲ့စည်းပုံဥပဒေအရသားဖြစ်သူမဟာဗဂျီယာလောင်ကွန်းကဘုရင်ရာထူးဆက်ခံခဲ့ပါတယ်။သူ့ရဲ့တရက်ဝင်နန်းတက်ပွဲကိုမေလ4ရက်နေ့ကနေ6ရက်အထိ3ရက်တိုင်တိုင်ကျင်းပသွားမှာပါ။ထိုင်းလေကြောင်းလိုင်းရဲ့လေယာဉ်မဲဟောင်းတစ်ယောက်ဖြစ်တဲ့ဆူတီရာကို2014ခုနှစ်မှာမဟာဗဂျီယာလောင်ကွန်းကသူ့ရဲ့ကိုရန်တော်တပ်ဖွဲ့ထဲမှာဒူးအုပ်ချုပ်ရေးအရာရှိအဖြစ်ခန့်အပ်ခဲ့ပါတယ်။ထိုင်းတော်ဝင်မိသားစုရေးရာလေလာဆောင်ကြည့်သူတွေနဲ့ဒီဘမီဒီယာတွေကဆူတီရာနဲ့မဟာဗဂျီယာလောင်ကွန်းတို့ရဲ့ပတ်သက်မှုကိုသတိထားမိခဲ့ကြပေမဲ့တော်ဝင်မိသားစုကတော့သူတို့ရဲ့ဆက်ဆံရေးကိုအရင်ကတခါမှထုတ်ဖော်ပြောကြားခဲ့တာမရှိပါဘူးရှင်။